မင်္ဂလာပါခင်ဗျာကျွန်တော်နေဆောင်နေမှာကျွန်တော်ဆရာတေမောင်မြင့်ပါတာပြန်ထားတယ်ဆမ်မဆမ်မောင်ရဲ့ဘဝအနှောင်းဆိုတဲ့စာအုပ်လေးဖတ်ပြတာဒီကနေ့အပိုင်း18ပါစာမျက်နှာ369အတလီနီကသူလုပ်နေသည့်အထည်ချုပ်လုပ်ငန်းကုမ္ပဏီမှာလုပ်ငန်းကြီးတစ်ခုဖြစ်ကြောင်းဖိလစ်အတွက်အလုပ်တစ်ခုခုကိုလွယ်လွယ်နှင့်ရနိုင်ကြောင်းကြီးကြပ်ရေးမှူးတော်တော်များများစစ်ထဲဝင်ကုန်၍အလုပ်တွေပေါင်းနေကြောင်းများကိုအားတက်စပွဲသူပြောပြသည်လင်းနှင့်ဆက်တလီကုမ္ပဏီမှာမျိုးချစ်လုပ်ငန်းကြီးတစ်ခုဖြစ်၍လုပ်ငန်းရပ်မသွားအောင်စစ်ထွက်ယောက်ျားများနေရာတွင်ကြံရစ်သူမျိုးချစ်လူငယ်များကိုအလုပ်အကိုင်အခွင့်လမ်းများရှာဖွေပေးကမ်းလျက်ရှိသည်။သို့သောဒီလိုကာလပြတ်နေချိန်ကုန်စည်သွန်းတွေခေါင်ခိုက်နေချိန်တွင်လောက်ခလာစားများတိုးမပေးနိုင်၍သူတို့ကုမ္ပဏီသည်နာမည်ကောင်းတော့မရသေးပေ။တောင်အာဖရိကဘိုဝါစစ်ပွဲကဤနေသည်။သူကြုံမခံလို့သည့်ဇူးလူလူမဲတို့၏တော်လှန်စစ်ကိုကိုလိုနီအင်္ဂလိပ်တို့နှိမ်နှင်းရာတွင်ထင်တိုင်းမပေါက်ဖြစ်နေသည်ဤသို့ဖြင့်စီးပွားပြတ်ရက်ကာလများသည်ရှေ့ကြာ၍နေလေတော့သည်ခွင့်ရက်တို့ယူပြီးတက်သေးဝင်သွားသူများတော်တော်နှင့်ပြန်မလာနိုင်ထိုအခါလူစားထိုးရတော့သည်ပြဿနာမှာဖိလစ်ဤလုပ်ငန်းအတွေ့အကြုံဖြစ်သည်သို့သောကုမ္ပဏီဤလူဟောင်းဝန်ထမ်းတဦးဖြစ်နေ၍သူပြောလျင်မန်နေဂျာနားထောင်လိမ့်မည်ဟုအတယ်နီကယုံကြည်နေသည်ဖိလစ်ကပြင်သစ်တွင်ပကြီးတင်ဘူးသည့်အတွေ့အကြုံဖြင့်ကုမ္ပဏီ၏ပိုစတာများဝတ်စုံဒီဇိုင်းများအတွက်အများကြီးအသုံးဝင်နိုင်သည်ဤသို့ဖြင့်နွေရာသီအယောင်မြင့်တင်ရေးပိုစတာတစ်ခုရေးပြီးကုမ္ပဏီကိုတင်ပြဖို့အသရဏီယူသွားသည်နောက်နှစ်ရက်ကြာတော့ပကြီးကားကိုပြန်ယူလာသည်မန်နေဂျာကဖိလစ်၏ကားကိုတိတ်ကြိုက်ပါသည်တဲ့သို့သောကြော်ညာဌာနတွင်ပကြီးဆရာယာတူအတွက်နေရာလက်မရှိ၍ဝမ်းနည်းပါသည်တဲ့ကျွန်တော်ဘာပဲလုပ်ရလုပ်ရလုပ်ပါမယ်ဗျာဘာလို့ဖြစ်ဖြစ်ပါ။အိုးမဖြစ်သေးပါဘူး။ဘာဖြစ်လို့မဖြစ်ရမှာလဲဗျ။အတရဏီကသူ့ကိုအများကြီးမြင့်တွက်ထားသည်။ဒီအတွက်ဘာပြန်ပြောရမှန်းမသိအောင်စိတ်ရှုပ်သွားသည်။အောက်တန်းကြကြအလုပ်တွေကိုမလုပ်စေခြင်း။သို့သောသူ့ကိုဆက်ပြီးကြွေးမွေးစောင့်ရှောက်ထားရလောက်အောင်လဲသူ့တွင်မပြေလဲ။ခဏစောင့်ကြည့်သေးတာပေါ့ကိုရင်ဟာ။ပို့ကောင်းတဲ့လူမျိုးပေါ်လာအောင်ပါ။ကျွန်တော်အလုပ်မရွေးပါဘူးဗျ။ဘာရီကအလုပ်တွေလဲလုပ်နိုင်ပါလား။ဒါဆိုလေမနက်ဖြန်9နာရီမှတင်းလောက်မှာစက်ရုံကိုသွားလိုက်လေအာဖရိကစစ်ပွဲကာလမှုအလုတ်ကန်ကရှာပါလာသည်စက်ရုံကိုသူရောက်သွားတော့စောင့်နေသည့်လူတွေအများကြီးရောက်နှင်နေပြီအချို့ဘဝသူတွေကိုသူမှတ်မိသည်ပန်းချန်ထဲတွင်အိတ်ကျသူများဖြစ်သည်သူတို့နှင့်ပြန်ဆုံတော့ဖိလစ်တယောက်သူ့ကိုသူလမ်းပေါ်ကလူဟုပဲသတ်မှတ်ထားလိုက်တော်သည်သူတို့လူတိုက်တွင်လူအမျိုးမျိုးပါသည်လူကြီးလူငယ်လူရွယ်လူလတ်ပုပ်ပုရှေရှေအရွယ်ဆုံးအမျိုးဆုံးမန်နေဂျာနှင့်တွေ့လျင်ဟန်ကိုဖို့တတိထားအသင့်ပြင်ထားကြသည်လက်တွေဆင်းဆင်းကြဲကြဲစေးလို့စပင်ကိုကြော့နေအောင်ဖြီးလာကြသည်သူတို့စောင့်နေသည့်စင်ကြံလမ်းမှာထမင်းစားဆောင်နှင့်ဆက်ယုံတို့တွားရလမ်းဖြစ်ကြောင်းဖိလစ်နောက်မှသိရသည်အချို့နေရာများတွင်အခင်းကျန်းတွေကျိုးနေသည်မီးလုံးတွေဖြုတ်မခိုးနိုင်အောင်တန်စကားအုပ်ထားသည်တရထဲမပြီးသဖြင့်ဖိလစ်နောက်ရက်တွေဆက်သွားရသည်သူကအချိန်မှန်ရောက်သည်သို့သောမန်နေဂျာနှင့်စေနာရီထိုးကနေမှတွေ့ရသည်သူ့ရုံးခန်းထဲတွင်ကိုကျက်အတွင်းကန်တွေဝတ်ထားသည့်အမျိုးသမီးပုံတွေချိတ်ထားသည်ပြီးတော့ပိုစတာကြီးနှစ်ခုအမျိုးသားတစ်ယောက်အစိမ်းနှင့်အဖြူကြားညဝတ်အင်ကြီးဝတ်ထားသည်နောက်တကားမှာရွက်သင်းမောတစ်စင်းပင်လယ်ပြပြတဲ့ဆက်ကုံဖွင့်မောင်းနေပုံရွက်ပေါ်တွင်အေယာမစလုံးကြီးများဖြင့်အဖြူရောင်ရွက်ထည်ကြီးများရနိုင်သည်ဟုရေးထားသည်ရုံးခန်း၏အကျေဆုံးအချမ်းကအယောင်းဆိုင်မျက်နှာစာပဒင်းပေါက်များဖြစ်သည်အဝတ်စားအသုံးဆောင်မျိုးစုံချိတ်ထားသည်လူရွေးပွဲအတွက်စစ်ဆေးနေရာလက်ထောက်တစ်ယောက်ကပြာများနေသည်ရုံးခန်းထဲသို့ဝင်လိုက်ထွက်လိုက်ဖြင့်မန်နေဂျာကစာတဆောင်ဖတ်နေသည်တည်တည်တတ်တတ်ဝတ်ထား၏တဲယောင်စပင်ကိုပြပြရီရီဖိထားသည်နှက်ခမ်းမွေးကြီးကလည်းတဲယောင်ပဲနိုင်ကျိုးတွင်ဘော်လုံးစုတစိတ်တွေချိတ်ထားသည်အေယာမစပွဲကြီးတွင်အခန့်သားထိုင်လျက်စပွဲပေါ်တွင်တယ်လီဖုန်းတစ်လုံးရှိသည်သူရှိတွင်ယနေ့ပါလာသည့်သတင်းစာကြော်ညာများအတရဏီ၏လက်ရာများဖြစ်သည်ကပ်ပြန်တစ်ခုဖြတ်ညက်ကပ်လှုပ်ထား၏ဖိလစ်ကိုတစ်ချက်လှမ်းကြည့်သည်စကားမပြောသည်သူ့နှစ်ဘေးရုံးခန်းတောင်တွင်စပွဲနှိမ်ကလေးဖြင့်ထိုင်နေသည့်လက်နှိပ်ဆက်စည်ရင်းမကလေးအားသူကစာရိုက်ဖို့ခေါ်ပေးနေသည်ပြီးမှဖိလစ်ပတ်လှည့်ပြီးမေးသည်နာမည်အသက်လုပ်ငန်းအတွေ့အကြုံစသည်စသည်
เลี้ยวเลี้ยงก็แลนด์แอนด์ดาบองซันอตังก็มามาตัดชุดแต่งเป้าเนี่ยดีเทียดีเอี่ยมาเสียตัวจริงนะเจ้าก็เสียตัวคอทันเนี่ยดีเจ้าเจ้ามิสเตอร์อัตเลนี่เบียวท่าพี่บีโลเทมาร์กมั้ยอ๋อโฮนี่ก็โปสเตอร์ยีระเมงโก้แม่มาร์กมั้ยแต่ไม่ใช่ผู้กว่าจอร์นี่เนี่ยมันนี่จ้าจีก็ฟิลิปโก้เชื่อสงครามสงจีดี ตุสิเทเรนเชื่อกันดูเรื่องเนี่ยมาดูบาลาหูเทนไลท์ดิแม้อันนี้เรื่องเว็บมาลาบูลาไม่ใช่บูลาแม้หาดูยังตั้งเลยบ่จี้อะไรปจีปิญญาเนี่ยทำไมมาว่าหูมาเดฟิลิปน้ำมาเลยเอาเข้ามาละมาเข้ามาละตัวอาเกมาขัดเจ็บปีมาบูจ้าจ้าเมกอนเลยสัตย์ใจเมบาลีรอดิเป็นมาเนี่ยเลยแม้เองก็เป็นมาเลย ฉันเอาเมื่อไงลีกเรียกอ่ะพี่ยอมไม่บ้าส่งตัวไปเขมียลุงเอริโกงาไม่ยอมเหี้ยวไปจนเอกว่างาอัลลูคันลูสังเวอร์มามันนี่จะพิจารณาเรื่องชาติจุดมียาจีตุรกีสุดที่จะจับไปอาลูลีก้าเอาส่งเจก้าจะจ่ายยาละดามาอัลลูมาเอาตัดเจียละไอ้ลูกตบอท่านนี่แม่อัลลูตุคุกุยาบุมีอะไรเสียสีลาบอกว่าเอร่าแม่มีมีมาท่า โอเคครับเนี่ยฉันเอาอาจารย์นายส่งจูซ่ามาไหมครับเนี่ยสกัดของบีไรเขมียาเทปย่อยอะไรสิเทจะมีโอจีพี่เนี่ยดิยาตัวบีลาหูเลยดูบูมีลูจิกาอัลลอฮ์สกามยามีปอตัวเปล่าเอเยปาจานวยต้องเซียนเยี่ยมยาชอบย้อนเนี่ยดิฟิลิปโกอัลลอฮ์ขามขันมาไม่ได้น้องส่งเนี่ยมาให้หาพี่เพียงฮอบบี้เลยแม่จูซ่าเลยแม่ลงอาเทนเนี่ยอาสังคันปอ จะดูจะมาเลยครับเนี่ยชัดเจนไม่เอาเว็บไปหรอกแมงโก้แต่เป๊ะเช่าชีเลนไปไหมแต่เนี่ยล่ะนี่ก็สาเส้นไปหรอกบาเมียเสียชีวิตเลยไม่ใช่เปล่าครับเนี่ยฮาร์เรนเดนแลนด์เมนตีเรนอ่ะเชฟเดสบิวรีอเมจเซอะไรมาไม่เอ๋ฮอบบี้ละแต่นี่ก็หน่วยงานสาบีเอ๋เปล่าตบเอาใจละเจ้าดาวรีบารีแต่ขาดเตะตัวเปล่าเก๋ตัวหรอก มิสเตอร์อัตเลนีก็ฟิลิปโก้เองล่ะก็เป็นผู้ไปสั่งทุกชีวิตจะช่วยตัวก็อันนี้เรียนเนี่ยเอาไว้สารีเปลี่ยนชีวิตฮาร์เรนเดนแลงก์ก็จะตามปู่ทับีแต่เนี่ยล่ะนี่เรียนมิสเตอร์อัตเลนีเนี่ยดูตัวดีอัตเลนีก็แต่คุยกูจะเล่นเนี่ยไม่สบายพี่ชอบตัวดีกูจะเล่นเล่าตัวก็อัตตัดต้องเสียแข็งแค่ชวนชวนดูที่เขาพี่ดีนั่นเองก็เซมเซนเดปัจจุบันยามีบ่และส่วนโน้ตสบายตัวอัลลงก็อยู่ดี ตัวอารมณ์ก็อยู่ดีตัวสังเกตเห็นเจ้ามีอะไรแปลกๆสก้าอาศัยมาเปลี่ยนเปลี่ยนเนี่ยมาฟิลิปโก้เปลี่ยนเตะสก้าจัดละไม่ดีเปลี่ยนไหนจังเปลี่ยนเปลี่ยนหรอตัวจะอันต่อไปตัวดีจะชอบไปบาร์ดาริจัดดีเลยฉันว่าจะมาลุเลี้ยเปลี่ยนไหนมาเลยเฮ้ยล่ะปารีโก้ก็มาจะมาจ่ายยอดเดมาเซนโก้ยอมแค่ดีละฟิลิปโก้อ่ะพอสงใจจวนเจ้าเวนชาไปดีวันสงทานาไปดี ตัวเดียวมาเวดูมีอาอาคันบ่มีอาสวาโกไล่พี่อาบุพี่ดีตัวลูกเอจูเรียมีอาจีชิจังตียาดีชาวตัวนี้ฟิลิปอีแลนชาวปงโกมิสเตอร์เซมเซนตรีทามีตัวดีขมยาชิลอปาพี่จ้าเลยจันทร์ชาวจะไปเต็มตามูแต่ไม่พามันพี่บ่าวจันทร์อเมียนี่ตัวชาวไหนมาเลยกูจะเลี้ยงยังก็ไม่ยอมเต็งอาปงเซมิโอพี่ตัวกูจีดีฟิลิปเปียนเซนซาดีมันนี่จ้าก็ บาลูตุโกขันไล่จ้าเลยฉลองกูตุตรีมาทำไม่บุลาแต่ยังเทนี่รอกูรู้อาลูน่าเลยมามาฮบูแต่คุกคุ้มไม่เสียชีวิตยังเสียมาเลยสิเลยตุลูกไม่ตีละมิสเตอร์เซมเซนเล่ทว่าตัวดีฟิลิปก็อาการเนี่ยมาอาเทอวดจุยท้าบุตัวบุอันนี้ทั้งกูไล่เลี้ยลานี่ดีเสวยตุรีเจ้าลาบีไม่ก่อนเดือนไม่มากูยันจะมามาเพียงสองยี่สองจีดี อาจารย์จะมาบูรณาเนี่ยตัวเปลี่ยนเอาดีประตูโกมาตัวมันมีอ่ะอ๋ออาการนั้นชีเอาไว้เทียมยาอันนี้ทั้งโกเป็นตีช้าช้ามันนี่ดีอ๋อโอเคปัตมาเนี่ยชูตัวบักเนี่ยพี่รอเนี่ยเปลี่ยนชูบักเนี่ยไอจูเดียวอีปงซันใจตัวอัลลูซาดีรูปบาดีเชนเวก็มาลีเดียวเนี่ยตัวเนี่ยลาสกาบอยดีตัวโกลาอาการแค่เชนเชมีเนี่ยนี่งานอะไรเรื่องสร้างตัวแข็งตัวและพยายามตอบผู้ตัวยาดี เซียนยูบีแทงชาไลดีเอี่ยมมาปามงชาจีรีโกทอพันนันนันตัวท่าดียูบูรีอเมียจีชาท่าดี
ရုပ်ဘူးတွေကတယောက်တပူရသည်ဘူးဘော်တွင်နာမည်တွေရေးကပ်ထားသည်ညနေ6နာရီခွဲအလုပ်ပြီးတော့ဖိလစ်ခြေပန်းလက်ပန်းကြာနေသည်နေ့လယ်စာစားတော့ကထမင်းစားဆောင်တွင်သူနှင့်ဘေကျင်းရှင်ထိုင်သူဟယ်ရစ်ကသူ့ကိုဟာရင်တန်လမ်းသို့ခေါ်သွားပြီးသူအိမ်ရမည်နေရာကိုပြသည်ပြီးတော့သူ့အခန်းတွင်သာဂရင်လွတ်တလုံးအပေါ်ရှိကြောင်းအခြားအခန်းများတွင်အားလုံးပြေးနေပြီဖြစ်ကြောင်းသူကရှင်းပြသည်သူတို့အတွက်အိမ
满不人的报答是的。龙王昆明亚的片阿看马冒没你的。雷文宝克雷马问的连阳大是的。奥多多阿南阿阿达修布卡拉奥梅。比如黑瑞卡巴特马特西爱干古靠边的。三年五级的龙王克楼队亏多接片的。十位宝人阿泡马巴的谁来得到格里的龙是的。得到的人多米诺配边格里瑞。Magazine a hong nega, hold the bone, did the bone. A cha, a kang ebom yazwaga, a canary. Philip a dread, yadi a kama, ain't a bozon tatuan chitty. Gadin chow long shitty. A yan a bedroom, did that the lonesy shinny digo, do yadi. Pre boga, so ye, a way pido glade the lona shitty. Anzwe a gi, legu, a day naku badi. Philip a dread, anzwe the ku yadi. Anzwe myarin, top badole, torima, alum a dudu pinny ye, a domo and lave.အများသောကြည်မှန်တဲ့ချက်ကိုမီလင်းဖို့ပေါ်တွင်ထောင်ထားသည်အရေးကြီးသည့်ပစ္စည်းများကိုတစ်တာထဲတွင်သာတင်ရန်ဟယ်ရစ်ကကြံပေးသည်ပြီးတော့အိမ်သာကန်းကိုလိုက်ပြသည်အခန်းကအတန်ကျယ်သည်လက်စေးကန်ရှစ်လုံးတန်းစီထားပေးသည်အလုပ်သမားတွေရေချိုးဖို့အခန်းကအိမ်သာနှင့်တစ်ဆက်တည်းဖြစ်သည်ဖိလစ်တန်းအိပ်ပျော်သွားသည်ခေါင်းလောင်းထိုးသံစူစူညံညံထွက်လာသည့်အတွက်ဖိလစ်နိုးလာတော့ခုနှစ်နာရီထိုးနေပြီ၈နာရီ45မိနစ်တွင်သူတို့အားလုံးအပြေးလွှားအဝက်လဲဖက်နှက်စီးပြီးပြေးဆင်းသွားကြသည်အချို့လမ်းပေါ်ရောက်မှဖက်နှက်ကျိုးချီကြသည်နည်းနည်းလေးနောက်ကျလျင်ဆက်ယုံမှကျွေးသည့်နနက်စာလွတ်ပြီးဖိလစ်ကပေါမုံထောပတ်သုံးနှင့်လက်ဖက်ရည်တစ်ခွက်တောက်သည်၈နာရီခွဲသည်နှင့်တနည်းတာလုပ်ငန်းစပြီဟုတ်ကဲ့မမပထမညာချိုးမယ်ခင်ဗျပြီးမှဘယ်ပြန်ချိုးပါခင်ဗျနောက်တော့မေးလာသည်မမေးခွန်းတွေကိုဆက်ယုံတယုတ်လိုဒိုင်ခံပြေးသည်သူ့အလုပ်ကပုံသင်အလုပ်မျိုးဖြစ်၍ငင်းငွေစရာကောင်းလာသည်တိတ်မကြခင်ခြေထောက်ကဒုက္ခပေးလာသည်ကြကြမရက်နိုင်ခြေအိတ်နှင့်ဖက်နှက်ကချွေးကြောင့်မကောင်းသည့်ခြေတစ်ဖက်နာလာခြင်းဖြစ်သည်ကော်စောပေါ်တွင်တနေကုန်ရက်နေရ၍သူ့လှုပ်ဖို့ကင်ပတ်များလဲခြေထောက်နာကြသည်နောက်မှမအိတ်ခင်ခြေထောက်ကိုရေအေးစိမ့်သည့်အကျင့်လောက်ရသည်ဒုက္ခများကိုအတွင်းရမှုကတလတခါရှင်ပေးသည်လစာထုတ်သည့်နေ့တွင်တန်းစီပြီးအလှည့်ဆောင်ရသည်အတွင်းရမှုကတယောက်ချင်းခေါ်ပေးသည်လစာထုတ်ပြီးဖိလစ်တွက်ကြည့်သည်ပေးစရာတွေပေးလိုက်လျင်ဆက်ရှိရှီလင်ပဲကြံတော်မည်ဘဝတွင်ပထမဦးဆုံးရသည့်လောက်အားကလကထုတ်သည့်နေ့တွင်ပျော်ရမည်အစားသူစိတ်ညစ်နေသည်ဒီငွေစားကလေးဖြင့်ဘာသွားလုံမည်လဲမစ္စစ်အတာနီကိုအကျွေးဖက်ဆက်ဖို့15ရှီလင်ယူသွားသည်သူကဒင်ကားဝက်ပဲပေးပါဟုဆိုသည်အဲ့ဒီတိုင်းသွားရင်18လကြာမှကျွန်တော်ကြွေးချင်မှာပေါ့โอ้กิซาไม่ใช่ป่าวไอ้ง่าหลูอลุชิเนตด้วยตะหลอกแห่နိုင်มาเลยทีจ้าเรရှင်ล่าสาไม่ตูปูหลูบดุပြောနိုင်มาเลยปฐมတော့อูติเจ่มาเปี่ยวพุฟิลิปตริทาติจ้องสาอုတ်တွေဆက်ဖတ်ติตลอดอายุไซလို့မရတော့လုံးဝအတိတ်ပဲမရှိဟုမြင်လာติအလုတ်ခွင်တွင်တဏီကုံခြေပြက်လက်ပြက်ပင်ပန်းလာပြီးจ้องสาဘက်ကိုမြည်တော့မြပြန်မလှဲ့ခြင်းတော့စီယုံကိုပြန်သွားဖို့လမ်းစာမမြင်တော့လူနာဆောင်မှာစိတ်ပါလက်ပါအလုံးလုံးတွေချိန်တွေကိုပြန်လဲအိမ်မက်မတ်တသည်နိုးလာတော့ငိုချင်စိတ်ပေါက်သွားအောင်စိတ်ဆင်းရဲရသည်ပြီးတော့နဘေးတွင်ပိုလိုပက်လက်အိမ်နေသောလူတွေကိုမြင်လျင်ပြောမပြနိုင်လောက်အောင်စိတ်ပြက်လက်ပြက်ဖြစ်ရသည်သူသည်တက်တက်လုံးတယောက်သေးတီးတီးခြားခြားနေလာသူဖြစ်သည်ပထမဘယ်ချိုးပါမှနောက်ညာပြန်ချိုးပါခင်ဗျဟုတ်နေဆက်သူကမိမတွေကိုခရီးဥကြုံပြုနေသည့်ဘဝကိုလည်းဆက်ဆုပ်လာပြီသို့သောအလုံးမပြုတ်အောင်အောင်အီးပြီးလုံနေရသည်စစ်ထဲဝင်သွားသူများရောက်လာလျင်အလုံးထွက်ပေးပါမည်ဟုကုမ္ပဏီကိုကြေပေးထားသည်ထို့ကြောင့်သူတို့ပြန်ရောက်လာလျင်အလုံးပြုတ်ဖို့ကတေချာနေသည်ဒီမြအောက်တန်းကျသည့်အလုံးဒီပင်အမခံချက်မရှိဘဝအတွက်မျောလင့်ချက်မှာဦးကြီးကွယ်လွန်ခြင်းကိုစောင့်နေဖို့တစ်ခုသာရှိတော်သည်ဦးကြီးကလည်းချမ်းသာသူမဟုတ်ပေါင်ရာကနန်းမြလောက်သာရှိလိမ့်မည်ဒီငွေကလေးဖြင့်စစ်စစ်ပူပူတုံး၍ကြောင်းဆက်တက်ရမည်
Uji Mimian Debu Su Dong Yamalo Pianibi. Uji Kunase Jobi. Tu Dago Philip Dede Chachamati. Kunasang Alao Dor Shibi Tendi. Uji Rin Natashi Yin Japana Yoga Shiri. Sounding Solian Chanta Asura Philip Maminidi. Lujinia Rin Pietati Bana Yin Jay Yoga Jong Sao Dredrin Shapati. Yadi Udu Elonian Puso Tati Hu Sodi. Uji di Ulundi Dango Le Makanai. Jalian Upa Dan Pielata di. Say Yoga Pielata di. Ogo Ladarin, Tomba Long Long, a Pian Tampu Lemi. Uji e Nayedrin, Danjo Zago, Philip, Mioni di Ma Jabi. Liga Tedrin Yabi, Sewer Rigo Lanyo Yen, Uji Tagami, Webamanago, Say Dread Dwani Tati. Bongaya Loto Shilemi Tendi. Dasoliano, Puya di Eti, Long Lodi. Noted to vary Bimineve, a loca chachin twalami. Bedu ma no mesape, dita tambi, la lantan piami. Say on Wenego, Bianle Checha Namibo. Daga Patamazo, Bian Loyami alope. Jauza near Wedora Jabi. Dime, Sajache, Chaula Shididi. A me lanan didi. Billion, Samewe Dongu, Sepchi Doyombo. Tapa me yet, Siwa Birane, Quesi Kudamu. Do. Dweepi lani di kisad kuro shidi. Uji ga gerimadibe, dubang piasi alongo, paya chong lupi kayengo. Dilo dweemi lien Philip yujinjian piatwadi. Uji dio, dilong do maya set danya. Yasa bi su lien do, durin losia de kuda chandodi. A jengjin senza budi pishini. Ba ma mio lencha mashiro bu su lien, ba ma chausia le maloro bubo. Tati shishi go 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 a piashimoli. Widena Makanzaya Bay, Tatan Tata Doyen, Siwari Possapobin, Senza Tabibi. Do the Atayo and Yachu Bakamia? Hoget, Otapian say, Bechuama, being Terry Sasha Bakamia. Mr. Philip, Moyingaro, she Sasha. Horonga, Bibio Baba Dwagay the Naya, Madame Ya, Philip, Wazwa Shandi. The Pataka sold the Duro season lay, Piatwa Kalibi. Tujang Tenge Jinwe Bawa Pia Gondi Idwe Mekke Lista Diyo Longwa Bomalaro. Hewet Ka Sithe Wimbi Down Afrika Do Tadwabi. Turu Osu Dereen Lausanne Ne Philip Neyauta Chien Yedi. Bajisiya Ne Philip Male Adwe Matu Ayu Mamiya Diga Miya Ne Yue Masom Yedo. Tani Reno Nyasa Saab Yedwein Say Ma Tien Lama Akame Saati Taito Adwaarein Philip Diyo Lausanne Ne Tereji Dwa Dodi. Mamien Jiang Sambi, Sashapo, Philip Sekulaidi, Dodo, the Aquin Yego, Dumayalaibi. Tereji Duni the Pin, Losanga, Wanta Aya, no Sati. Hey, Philip, last you go like your own gua, leap the jarabo. Malajamabu. Hey, Papillo? Mamma Piosia, Mamma Shibu. Losan, Yena Piatwadi. Philip, same a gong Piatwadi. Dodo, Bama Matana. Go bune go mahola. Mimi jango, tu shirin, chama suin winai. Philip ga, tu ane jang, tu didi. Pwempio million, doka. The karunga, tu studio rin, by san chibu di a jang, bian senzami di. Losango, tu matuijin. Tu go million, a nganga a pia pia galago, bian triya ni mi a drepjati. Taso, tu lo loga. Tanya lao tu, yasa tu lu tosa jayao. Beni lam lepio. Tilo Javia Nole, Banga Chiempo, Senga Mijian Dre, Philip, Samago. Do name Barney Dojong, Dugo, Juijin, Wijin, Pinny Jara La, Hule, Dreamy. Jesu de Maratanga Jia, Ma Labium Matemaugua. Ho, Biobi, Lesson Bayin, No Sun Lady. Goodbye. Do a Bumugo, Lawson, Namalena on Pinny. Philip got Lago, Kamyamian Piobi, Tonin, Tonin, Dojitin, Tatwalibi. Babulo dilo lokeman, to go to Mati. Bajang, Shangpia Mira Bale. Tozendrain, Nauka a Pi Lado, Losan Ichidango Jalati. Nenachin Samiro, Isa Semyanapia, May Lati. Balegua. He what a jong, Minjabila. Jare, to Africa go to Babile. To Tibi, who ye hochentira? Balupia da Legua. A sa in yoga are, Gansula da gua. Jazaga, Napin, Yonamiomu. Philip Jene, Nin Jangedi. Shedu Dandu, the Nejendio,
the karma ma song shong khe bu do chang phit di a mengala tadin chang tu a lon a men chao cha twa di te chin ti ya chang khu ma san sa mi di lu dai te cha ya ma ba la te min ga nga ko le a chei ma yue la kho nai na be tu ne nau pai twin a sat sat phit twa do le khu ro tu a ji che sait thi kai ni di le be phyaw sin ga tu ne pyo khe di sa ga re pyan tri ya la di khu ro di a khwin a ye myo ဘေတော့မှပြန်မရနိုင်တော့ပြီ။ဟိုက်ဒယ်ဘတ်တွင်စတွေ့စဉ်ကတရင်တင်းဒီပေါင်းခဲ့ပုံတွေကိုတတိယနေသည်။သူ့ပေါ်ဟေးဝတ်တန်ရုံးစဉ်ကြီးခဲ့ပုံတွေကိုပြန်တွေးနေမိသည်။တပူးတွဲတွဲနေခဲ့ကြသည်။နောက်တော့သူ့အကြောင်းတွေပိုတိလာပြီးအေးဆက်ဆက်ဖြစ်သွားသည်။အတူတူမနေရတော့ဘဲလူချင်းဝေးသွားတာကြောင့်လည်းဖြစ်နိုင်သည်။နှစ်ရှည်လများကွဲကွာသွားတော့သွေးအေးသွားကြခြင်းဖြစ်သည်။ဟိုက်ဒယ်ဘတ်တွင်တွေ့စဉ်ကသူသည်အနာဂတ်ကိုကစောင်းတင်မည်ပုံစံဖြင့်အယံတက်ကြွနေသူဖြစ်သည်။နောက်တော့သူတဖြည်းဖြည်းတံပက်လျော့သွားခဲ့သည်။ခုတော့သူကွယ်လွန်ရှာပြီ။သူ့လှုပ်ဆောင်ချက်ဟူ၍ဘာမှမမေ့ရရမချန်ခဲ့။ဆောင်းဦးရသည်ဆောင်းလေသို့ရောက်လာခဲ့ပြီ။ဖိလစ်ကသူ့လက်စာတစ်ကိုဦးကြီးအိမ်ပေါ်မစ္စစ်ဖော့စတာစီလှမ်းပို့ထားသည်။စေယုံတို့တပတ်တခါစာလာမလာသွားမေးရသည်မှာအမော်တနေ့တွင်တော့စာတစောင်ရောက်လာသည်လုံးဝမမျှော်လင့်သည့်လက်ရည်သူစောက်တီရမရဖြစ်သွားသည်ရှက်ဖွယ်လိလိခါတီသောအတိတ်ဤအရေးများပြန်ပေါ်လာသည်ကတုံကရင်ဖြင့်စာအိတ်ကိုဖွင့်လိုက်သည်အမတ်ခွန်နှင့်ဝီလျံလန်ဖစ်ရိုင်းပန်ဂျန်ခင်မင်းသောဖိလစ်တမနစ်နှစ်မနစ်လောက်ဖြစ်ဖြစ်ခဏတွေ့ပြရစေကျမအရန်ဒုက္ခရောက်နေပါလေ။ဘာလို့ရမှန်းမသိလို့ပါ။ငွေရေးချေးရေးကိစ္စလုံးဝမဟုတ်ပါ။တင်ဤမီဒရက်စာကိုအစိမ့်စိမ့်အမော်မော်ဖြစ်အောင်ဆွဲဆုပ်ပစ်လိုက်သည်။ပြီးမှလမ်းပေါ်ထွက်ပြီးအမောင်ထဲတွင်လွင့်ပစ်လိုက်သည်။ပြီးတော့တယောက်ချင်းတူတူပြောလိုက်သည်။ဒင်းကိုတေတောင်သွားမတွေ့ဘူး။လူကိုယ်တိုင်တွေ့လိုက်ရသလိုရင်ထဲတွင်ဒေါသတွေငလျင်လှုပ်နေသည်။ဘာကြီးဖြစ်နေဖြစ်နေဘာလို့ကြိုးဆက်ရမှာလဲသူ့တိုင်းနဲ့သူ့ကံပဲတွေးလေတွေးလေရင်နာလေဖြစ်လာသည် Thames မြစ်ပေါ်ဖြတ်လျှောက်နေရင်သူ့အကြောင်းခေါင်းထဲကမောင်းထုတ်ပြလိုက်သည်သို့တော့အိမ်ပြန်ရောက်လို့အိယာဝင်တော့အိလိုမပြောခေါင်းထဲဒီဟာမှပြန်ရောက်လာသည်အင်းနေထိုင်မကောင်းဖြစ်နေသလားငတ်ပြက်နေပြီလားအခြေအနေအရင်မဆိုးရင်သူ့ငါးစီစာရေးမှာမဟုတ်ဘူးဘာများဖြစ်နေလို့ပါလဲဒီလိုလျှောက်တွေးမိတဲ့အတွက်သူ့ကိုယ်သူလည်းဒေါသထွက်နေ၏။သို့သောသူ့အကြောင်းသူသိသည်။သူ့ကိုမတွေ့ရသမျှစိတ်ဤငြိမ်းချမ်းမှုရှိတော့မည်မဟုတ်ပေ။နောက်တနေ့မနေ့အလုတ်သွားသည့်အခါစာတူကလေးတစ်စောင်ရေးပြီးသူ့စာပါလိပ်စာအတိုင်းစာတိုက်ဘုံထဲထည့်ခဲ့သည်။ကြားရတာစိတ်မကောင်းဘူး။ည9နာရီမှလာခဲ့မယ်။လမ်းကချင်းချင်းအဆောင်ကဆုပ်ဆုပ်သူစီတွားရသည်မှာစိတ်ဆင်းရဲစရာကောင်းလာသည်အရှင်ကိုသူရှိမရှိမေးလိုက်သည်စိတ်ထဲကမူမရှိတော့ဘူးပြောင်းသွားပြီးဟူသည့်တရင်ကိုကြားချင်နေသည်ဒီလိုနေရာတွေကဝင်းကြီးထွက်ချင်နဲ့ပြောင်းရွှေ့နေသည်ကခက်များများမဟုတ်လားပြီးတော့သူစာအိတ်ပေါ်ကစိတ်တုံးကိုမှားကြည့်လိုက်မိသည်စာလိုက်တွင်ဘလောက်ကြာနေသည့်စာမှန်မသိအမျိုးသမီးကြီးကသူ့ကိုဘာမှပြန်မပြောစင်းကြံလမ်းအတိုင်းလျှောက်သွားပြီးအခန်းတစ်ခန်းကိုတကားခေါက်လိုက်သည်မစ္စစ်မီလာဧည့်သည်လာတယ်ဟုအတွင်းဘက်သို့လမ်းပြောလိုက်သည်တကားအနေငယ်ပွင့်လာသည်မီဒရက်ခေါင်းထွက်ကြည့်သည်အော်ရှင်ကိုဝင်းလင်းသူလမ်းဝင်လိုက်သည်နှင့်မီဒရက်ကတကားပိတ်လိုက်သည်အိတ်ခန်းကလေးမှာကျဉ်ကျဉ်လေးဖြစ်သည်ထုံးစံတိုင်းရှုပ်ပွားပေရည်နေသည်ကျမ်းပြင်ပေါ်တွင်ညစ်ညစ်ပတ်ပတ်ရှုဖက်နေတည်းရန်တောင်တဖက်မြောက်တဖက်အဝိပီရိုကလေးပေါ်တွင်အုတ်ထုတ်တလုံးစပင်အတုတွေကအုတ်ထုတ်အပြင်ထွက်နေသည်စပွဲပေါ်တွင်ဘလောက်စ်တစ်ထည်သူအုတ်ထုတ်ထားဖို့နေရာရှာသည်တကယ်ရွတ်မှချိတ်တွေကမအားစကတ်တွေတိုးလို့တွဲလောင်းချိတ်ထားသည်စကတ်ရည်တည်နာတွေကရှွန့်တွေနိုင်ခြင်းနှင့်သူကစိတ်မသက်မသာပုံစံဖြင့်ရှိပြီးဧည့်သည်ကိုနေရာပေးသည်ထိုင်လေကျမစီကစားရတော့အရန်အံ့ဩသွားမှာပဲနော်သူအတန်ပြက်နေသည်တိတိတသာအံ့နေသည်မင်းလေချောင်းကွဲနေသလားဟုတ်တယ်ဖြစ်နေတာကြားပြီ
Philip bama mbiyobe, tu biyogo sao ne di. Ba jang dwe jen jang, tu biyoya mi. Akan che ne go jiyo miya pien, lamo go tu biyan yao ne jang, ti da ne di. Kale ba pia toan di go, ti chen ne di. Milen bobo maro, tu tepong gale taong ta di. Todo, akan ne maro, ye yao mo dweya. Mijra ga lakai moa go, long che ne di. Bolong gale pia toaro, ho ban lep yao lai, di ban lep yao lai lo ne di. Tu yang sik lo sya ni man ti da ni di. Mi lian po rengo sai chi ni yi. Tu go Philip bai lai chi ni mi di. Yang bing cha toa di. A ta yang ga wa chan chan. Sabin go le a wa yang pyo pyo so ta di. Tu bong di ho zin ga tep po yu a po za san ni di. Shien sa ya ro jama yin ne po toa re Philip. Jama la shien si yo ma ma shi ro bu lo ten ni ra. Philip ba ma wen me pyo. Jangan bida bilai, mabida dia bau. Pelu pihat le. Saya ni mabida lapu, sesi la sibi. Siapa, alu ko susu memi mabida no, hukum di kau ne. Philip ni ni lai pihati, bima esa sel le dampi, biar biar lai di. Alu tu kuma, si zu me zu pasan show no le, jauh sama mabida ni no bu, sabu ni bu alu cut lo ni le. Ho la, balu ni le. Awei teh kau dah ikut ma? Oh, hola. Mijra tu go cecang ngejibi, cecang yenar luar tadi. Biro lapuago lagai mua lawne pone di. Yenar luar ni ni di teh. Nasone masih masih megonggo mela di. Sejauh ma tengah yenar luar alo mego mila. Alo nama mebau. Air kesan tu cuma sihmu tu je na. Atat atat. Bodo dua di. Jema, tukuku pene bintene. Balu seyo mo dua lale. Ma dua jemu, sejauh nari amnyaji wayong jijama. Biro, seyo dientayin bennen lo male. Seyo ma mene jemao. Bapie dale, balu pie dale piyo wao. Bienba luna tana marunga luna rego medhi lidan adai melai di. Jema apie ka malwero bu tene. Philip jene dengan ini cipta di, nampuin cuit di sulah di. Keh, mana bengo cia? Berempat orang kopi tu lebengo tetamnya matamnya suci di, tu lantau di. Jauh pun lili pene babi la. Luna le lantau di. Mitra ga tu si ma abis ga miao len di. Kau man tu show di aji miao pen tu go sakji ni di. Tahu tak ma piye? Tulu jadi segam yo piobo Philip tuan masih be. Mem, dekai ni makan pi ni apa? Hello Tina. Cina ni mangko piob pi lai to, tu mianah piobah piob pi tua di. No kan we tu sok tua di. Biro ma tu sok sok ngoccha lai to di. Kau si makan mau mizra, tapi me ma piolu ma piobu. Tasyo le, tati yang si apa? Tu biar aku yu masai abe, Philip melai di. Memang pasang si la. Cao pang, kena pang lau tau si le. Mem di dalam satu ane lalu meyabu, lalu tu kuku shalau lalu meyau la. Mem aku bah aku ni ma bi nai mampu bu. Kau yara ga depan ma sana si le ye. Tuga shai ni ama. Kuku cengja ma, cama lalu nai lalu pasi ma le. Ah, tiro ma be. Mem alau tu kuku shalau gu lalu yame. Philip ga doa tu cik sepiade, tu yoga cini go sempiade, tu ga miamang cobi na thau ni di, nama Philip ga neteng zga sode, jiran ma piaz ga na thau bami hu mitra ga kiri pe di, Philip sesa yutui ye pe kebi, anizong sesa yutui webo, acih mamman tapu madi, biro matet tabi lesson pe lai di, tapi sejama jawa ne, men lejang piang kau doa mawa. Piyambo hampiyano, tumye nagale ngay di tek ngay doa di. Tuko enji go lan suay bi piyo di. Jamao, diyao te tamo doa ba ne. No, Philip, jamao chao loon lo ba shen. Jamao ma, shen ha lohe bi, adu ma ma shi ba bu. Tuwe nyan go, Philip lan ne bi. Tuko ngong ji lai di. Tupo wa go, jaza zi piyao, na jeng dang dang, ni sa khe di mei ma. Bajang pipi kakak,
lala mota malo nai na bale. Tusa ya grega sauti yamea chikeyadi. Naso, lemichibo josayen, tusigo a yau la pikedi. Eh, naro di wika peroma chuto mam hopu. Hu, kubatago pione midi. Todo, tugo sasso yonshani liaka, tayosin shini de jingo, namale nai on pinedi. Tu nago magachan la on pinedi. Kubalo biamale. Nyasa duru tasajine. Jama bibame. Tu tuidwadi. Mabuarego, the jobian when la omala who tu tuinidi. A bee tatwabi who all me kedi. Shampo ma, jama a yan so gavare. Dime, jama o deo tape jamatava nino. Jama a matra, jama kange a bibabi. Jama deo tesu. Paloyaman, di mamma hopu. Gomili, tasu de torabo. Sita dare san torno. Goma besamishibu. Pama abomatonaimu. Tu owe lady, panacidi. Tottenham lane ma sang lita sanguin when sajadi. Dilo apian sanguin, Philip masapia di ma javi. Mitra ga, what tabong gongong, mamionai. Philip ga, bia to quatati. Gentonga dai, in a chinsang tangyadi. Tigala banugo, midra, tri yaba omala. Neo da jarin, Josi azaga, yam yamashi. Papele, mancham yarin, tupon yetri, amyaji tenidi. Longwa, luma mayo boni. Apaji o bosa lini, dunidi. Begin, nuidunga, galison dore. O. Same a comma pipula. Hey, one double gona. Tugo, the chechi lady. Solo yingo, midra, the lady. Shin, hold on a glego chibare. Jamara, chip yon yadi. Dumyane yare glego chinid actually. Sato biro, see wayan, season to trake jadi. See webby, do a cancel glacido, piana kejadi. Say double tawny, yabi, Philip piana kedi. A chain we a lahata goldwadi who say te chenai. Dodo, do go nidai, tochidi. Tu jipi tadi a new dang, maman toddi. Majagin tata laro, midretio, Philip go, bu a go ladi. The pipi, ni gong laro, ata ladi. Sagari, bu pio ladi. A lo pian lo nine lion, along pido maba. Jama, tingansari, a miaji yagere. Shin see the narigo, jama, now liza yaro meli. Philip yaw dang, a loke sago medi. Oh, mapuza mane, a loka bovare. ตัวเบี้ยวละแม่มาดีตัวเฉยเนี่ยก็ตีอาการจีมหดีนับเป็นปีรอทำไม่มีเปลี่ยนดีตัวกันชีบีอาศัยยังจีเองก็หูอพยศดีตัวจะนี่จะช้าปวดชวนลาดีอารมณ์ตอนเช้ารอตัวก็ผิวดีมันนี่จะมามีอาจารย์อาชีพนี่พอกับเปลี่ยนเปลี่ยวปีดีตัวก็สาดเอาใส่จะใส่ด้วยเวียนมีอาจารย์เปลี่ยนดีบ้ามาเฉยเยียยามิชีลามีอพยศด้วยอารมณ์เวียนมีพิจารณ์เปลี่ยนดี ก็ที่ช้าๆอยู่ยามเลยพารู้ล้อมันเลยซึ่งจะยามมาล้อมาบ่ฟิลิปเสียไม่เสียจริงเนาะชอบพี่อ้อมันเนี่ยอยากอยากลูกก็มีเงินเว้นลูกยามเลยกูเลี้ยงมึงก็ไม่กูนายมึงแม่ภาษาก็เป็นล้อมาจะคำมาหมดเลยฟิลิปตั้งแต่ยามพิษสัตว์อยู่แล้วบีตัวเนี่ยเปลี่ยนจุดละเป็นยังชีวิตเลยภาษาคนนั้นบ่มากงเดือบุละลูกทวีชาร์เรสูรากูจะเข้ามาหัวเย่ละตัวกูต้องชอบยานี่ละมีละ ไปนี่เนี่ยมาตุบสันจะเล่าจะมาแค่ไหนแม้อาการก็เปล่าเลยโอ้เอเชียพ่อจีก็ติดตัวเขานะจะช้าเอเชียเนี่ยล้มหามจิ้วบุไปร้องมาอาการก็มาล้อบุเส้นเบียดลูกปีตัวร้าไปตัวป้ามาเสมาเบียวไปยังไงเลยดีตอนเดียวจะคู่เวลาดีเขาเนี่ยเป็นจีตัวดีไม่เลี้ยงเลยอาแม่แต่งเพียงยี่หมอกอาแม่แต่งตีเจียนเลี้ยงเนาะก็บ้าตาโก้ส่งเสียงยงตาสิดี ย่าย่าตุสีมาเช่นนายเรื่องเปลี่ยนเลยสิ่งเช่นนายทุรกฮารันเดนแลนด์ตัวเดิมเปลี่ยนได้ไหมแลนด์เทตุนมองยี่คู่บีอัตตาสังจีนี่เลยดีอัตตาจ้าจ้าสังบีบ้ามาอาจารย์มาทุดีเนี่ยสักชั่วตัวมีเสเสเรื่องมาตัวทว่าลาดีตุสีตัวเจเจชั่วลานี่งั้นมือเรื่องมีอาจีใส่ทารีอัตโตโกสังทารีอาการจะเอาไว้ดูช่วยเวลาดีฟิลิปก็ตุนออกมาอัตตาหน้าอย่างแข็งแรงตัวดี
Tottenham Lante Yodo, Tucci Landry, Nidwadi. Oxford Lantan Yodo, Shalidi. Ho ho di di di. Biro, Lantapak Gubi, Tanzon Diwan Yosido, Sashao Duanidi. Tula Mongo, Swell Lady. Mianago, Sesu Banyai Lotadi. No Kango, Jenny on Sotadi. Me pedomlo le midra. Tumiana, Bun Nidwadi. Yaloniga, Doda Milianui, Tratra Ladi. Dodo, Midra ga tainadi. Shabia yonidi zagalomiago, bamu chalidi. Oh, Kita bue dona tomaluli. A madio te tainiara jaro, kana yoka suero me. Philip ga dubiora meo. Majondi jangole, hansa mataro. Mingo benaka bioramale. Menti lambo ga logo jepiame. Kuchachin jepiame. Shimsa peitazama. Midra sati piala jami. A tangong oi sabiodi. Tilo Molo, Tima Pana Bassamale. Bama Mabiorobe, Philipka, Lomi Loya, Solo Dodi. Tula Mongo Swebi, the A Sound Swe Cordi. Tilo Mabe, La, Mingo Emiapu women. Mingo Mimian Tay on Loni La. Oh, Matubao, Payo Jama Mogamu. Shopperamia, Jonaga Sasan Yebe. Tugo Don Lobi, Midraga, Lama Yong Bato, Shaldadi. Biro Lama Wedi. Philip Jun, Lama Pumishi. Doe Terren, Don Beni Be Chanodi. Bian Lela B, Osport Lantershop, Gongai Saicha, Shaula Kedi. Data Bobi, Nga Bama Loma Bina Nobu. Ho, Tugo Tu Bioladi. Toninia, Tugo Nasson Tuileya Champiati. Now, Tusi Loma Madoro. Jetwe Gombi, Lato Gula Kedi. Song Wei Piedabi. Banjanui, Langui Boma, Dipendui, Yuan Nu Wei Labi. Pu Puin Wei Si Labi. Philip Dio, La Ban Chi Gong Janebi. Tonin Tonin Xiao Yin, Boa Kiri, a Do Bao Kebi. Meboadi, D Dang Gong Duarami Tendi. A Matentin, Ba Mamma Shige. Josama Buzia, Ba de Kuma Malopike. D Chenui, Uji Nima Gongjong, the Rin Yau La Jim Chedi. A Chanke Sam Yane. Ion Dre non in the pin, Ujigo, Philip, Mani Keddi. Uji now so a chain yon navy yet. Zulang Larerin Piedi. Nam na pansolian to Quen Kansa Quen Yabi. To chain Uji e Aimbo, Mrs. Foster Tama, Sayao Ladi. Siawenga, your lynchia machiro hoop yorjong. A thumb me jay, a mianzon lagabo a jong jajin Piedi. A lotion go Quen Yu Lojong, a chain nego shin yabi biodi. Mr. Thompson, the ball gone to the object, show show shoo shoo, quen bay lady. Lopo Gamba Drigo, no sepi, truckheady. Edwin, Tuzan, not a cook, Philip, thought ready. To say Tega, through the Drigo, McKin, who tenedy. Through Nick, Quayami, Soro, same account, tenedy. Throughga, Dugo, a muyaromi, Timji, one thani jaddy. Haran Danlan, a ma twalaro, two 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 three, same low sharabe. Doyami Gesama, same a chammy poya, Gesam yo piadole. So ye booban chim a pimmy. Young pay ye kay to the low, say te tenidi. Na chingo gamma bule, who do any midi. Pero ma a gomma minta. Dozen ye, magondi yalago, nyo chi the aka, cana yemishi. Monre by name, blessed de bedo yaldwadi. Mr. Foster, the gawarin, trajudi. Dumina amuyago chibi, uji mate de, who delighty. Tini tatani de. Mr. Foster, Tugo, a cane cordadi. Ujigo, a yaborin, balacle, duyadi. Ye yegle, biombiadi. Pejin diago, be petana di di dra, jin nani di abiomio. I in gong cane di adante de pin, bioshadi. Menegaro, duavi omirahe. Tru alo, lasho la javile. Hodem hola, Mrs. Foster. See how your jamma ega, I also are gone on to the lavare. Eh, quay oji de con, take care the low body. Kenji, Sagate Mabiobo, Mr. Foster, the repedi. Amyotamiga, Uji Pongigo, Galati Olo, Gayuta Sai Puzudi. Say away, Nyon Jaja a die, Tintin Jaja, Nyan Tata San Yati. Philip go to a jang jaman, Uji Yemidi. Jinna toy. Tell me, Yao. The amusement mood, corner in the apathy.
Philip ka alop pe ye ale apat la di atwin saung tha di. Tho do Uji ka ti ni. Ti tang nge kan kaung chin be. Tu nalon ga a che ni so ni bi. Tu ko tu te bi thin di ma a chain chain. Tho do khu thi ma te de. Tu a che ni kaung ni bi hu tru a pe cha di. Balaw kaung ni di hu ye ka be tu ma ma pyo nai. Men te ye ne ye to ni au ma ma ho la Philip.အလုအားရလာလေသည်ဟုယုံကြည်ဟန်ဖြင့်အဖိုးကြီးကမေးလိုက်ခြင်းဖြစ်သည်။ဟုတ်ကဲ့ဦးကြီးနေမဲလို့စိတ်ကူးထားပါရယ်။ဖိလစ်ကခပ်ပေါ့ပေါ့လေသံဖြင့်ပြန်ပြောလိုက်သည်။အေးပေါ့ကွာ။ပင်လေလေရှူရတာမင်းအတွက်အမျက်ပေါ့။ထိုစဉ်တွင်ဒေါက်တာဝစ်ဂရမ်ရောက်လာသည်။ဦးကြီးကိုစစ်ဆေးသည်။ပြီးမှဆရာဝန်ကြီးကအပြင်တွင်ဖိလစ်နှင့်စကားပြောသည်။ဆရာဝန်တယောက်ဤလေသံဖြင့်ပြောခြင်းဖြစ်သည်။ဒါဟာနောက်ဆုံးဖြစ်လိမ့်မယ်ဖီလစ်တို့အားလုံးအတွက်အေယာမဆုံးရှုံးမှုကြီးတစ်ခုပေါ့ကွာသူကဆရာတိခဲ့တာ35နှစ်ရှိပြီခုတော့အချိန်နေကောင်းနေတာပဲဆရာစိတ်သက်ပဲရှိတော့တာကွာကြာကြာမခံတော့ပါဘူးလွန်ခဲ့တဲ့နှစ်ရက်ကသွားပြီထင်တာအဲ့လိုဖြစ်တာအချိန်ပေါင်းတဒါဇင်လောက်ရှိပြီဒေါက်တာဝစ်ဂရမ်တမနစ်လောက်ငြိမ်သွားသည်ဂဲဝါရောက်မှရုတ်တရက်စကားပြန်ဆက်သည်မောင်ရင်ကိုမစ္စဖော့စတာဘာပြောသေးလဲ။ဘာနဲ့ပတ်သက်လို့ပါလဲဆရာ။သူတို့လိုအမျိုးသမီးတွေကတိတ်အယူသေးတယ်ကွာ။သူကထင်နေတယ်။မင်းဦးကြီးကိုတစုံတစ်ခုကလွှမ်းမိုးထားတယ်တဲ့။အဲ့ဒီအရေးအောက်ကသူမထွက်သမျှပြေးမှမဟုတ်ဘူးတဲ့။အဲ့ဒါကိုခင်ကြီးကာရီကဘသူ့မှာဖွင့်မပြောဘူးတဲ့။ဖိလစ်ဘာပြောရမှန်းမသိသဖြင့်ငြိမ်ပြီးနားထောင်နေလိုက်သည်။ဆရာဝန်ကြီးစကားဆက်သည်အတိတ်ပဲတော့မရှိပါဘူးသူဟာသာသနာဝန်ထမ်းကောင်းတူပဲတို့ဖះเจ้าရဲ့မြင့်မြတ်တဲ့ခင်ကြီးတပါပဲသူမရှိတော့ရင်တို့အားလုံးသူ့ကိုအောက်မေ့နေကြလိမ့်မယ်နောက်လာမယ့်ခင်ကြီးဖះသူ့တဝက်လောက်အရေးချင်းပြေဖို့မလွယ်ဘူးကွာခင်ကြီးကရီသည်ရက်ပေါင်းများစွာအသက်ဆက်နေသည်အစာမူသိပ်မဝင်တော့ပေဒေါက်တာဝစ်ဂရမ်ကယာယီတတ်တန်စီမိဆေးတွေဆက်ပေးသည်ခြေရီလက်တွေကတစ်ချိန်လုံးတုံတုံရင်ရင်ဖြစ်နေရမှအာအင်ကုန်ခန်းသွားသလိုအပန်းကျလာသည်သို့သောစိတ်ထက်တော့မကျဖီလစ်နှင့်မစ္စဖော့စတာကအလှဲ့နှင့်စောင့်ကြသည်လာပေါင်းများစွာအနီးကပ်သူညာပြုတ်လုခဲ့ရသဖြင့်မစ္စဖော့စတာပင်ပန်းလှပြီးညာပိုင်းတွင်အိတ်ချိန်ရဖို့အတွက်ဖီလစ်ကအချိန်ပိုယူပေးသည်အိတ်ပြောမသွားအောင်ဖီလစ်ကလက်တန်းကလထိုင်ပေါ်တွင်ထိုင်ငိုက်ရင်းလူနာဆောင်သည်ဖျောင်းနိုင်မီးဖြင့်တထောင်တညာကိုဖတ်သည်ကလေးဘွားကဖတ်ခဲ့ပြီးနောက်ပိုင်းဆက်မဖတ်ဖြစ်တော့သည့်စာအုပ်ကြီးငယ်ဘွားကိုပြန်ရောက်သွားသလိုခံစားရသည်ရန်ခါတွင်စာအုပ်ကိုပေးချပြီးညာဤတိတ်ဆိတ်မှုကိုနားဆွင့်သည်ဒိန်းပါသည့်ဆေးတွေကြောင့်မှိန်နေရမှဆေးပြေချိန်ရောက်လျင်ဦးကြီးဖောက်လာတတ်သည်ဒီကဖီလစ်အလုံများတော့သည်တနေ့မနေ့တစ်ပင်ပေါ်မှငှက်ကလေးတွေနိုးစားအချိန်တွင်ဦးကြီးသူ့ကိုလမ်းခေါ်သည်သူအနားရောက်သွားတော့ဦးကြီးမျက်လုံးတွေမျက်နှာချက်တွင်စိုက်နေသည်ဖီလစ်ကိုလှည့်မကြည့်။နှစ်ဖူးတွင်ချွေးပေါက်တွေဥနေသည်။ဖီလစ်ကမျက်နှာသုတ်ပွားနှင့်သုတ်ပေးသည်။ဖီလစ်လား။အဖိုးအိုတူတူမေးသည်။ဖီလစ်လန့်သွားသည်။ဦးကြီးအတန်ကခါတိုင်းအတန်မဟုတ်တော့။အပ်ပြီးလေချောင်းထဲမှတူတူကလေးထွက်လာသည့်အတန်မျိုး။အကြောက်တရားနှင့်အေးဆက်ခြင်းလွှမ်းမိုးနေသည့်အတန်မျိုး။ဦးကြီးဘာလို့ကျင်းလို့လဲ။ခဏငြိမ်သွားသည်။ဘာမှမမြင်ရတော့သည့်မျက်လုံးများဖြင့်မျက်နှာချက်ကိုစိုက်ကြည့်နေစေ။မျက်နှာပေါ်မှအကြောများတစ်ချက်တွန့်သွားသည်။ဦးကြီးမနေရတော့ဘူးထင်တယ်။ဟာဦးကြီးကလည်းမဟုတ်တာ။ဦးကြီးအကြာကြီးနေရအောင်မ။အဖိုးဦးကြီးမျက်ဝန်းအိမ်ထဲမှမျက်ရည်နှစ်ပေါက်လိမ့်ကျလာသည်။ဖီလစ်အထိတ်တလန့်ဖြစ်သွားသည်။ဦးကြီးမျက်ရည်ကျသည်ကိုတခါမှမမြင်ဘူးကဲ။သူသည်အရာရာကိုခံနိုင်ရည်ရှိသူဖြစ်သည်မစ္စတာဆိုင်မွန်ကိုခေါ်နောက်ဆုံးညစာအတွက်မစ္စတာဆိုင်မွန်မှာတင်းထောက်ဖုံးတော်ကြီးဖြစ်သည်ခုလားဦးကြီးခုမလုပ်ရင်တိတ်နောက်ကျသွားလိမ့်မယ်မစ္စစ်ဖော့စတာကိုနှိုးဖို့ဖီလစ်တုတ်ချေတင်သည်မိုးလင်းကနေပြီဖြစ်၍နိုးနေလောက်ပြီထင်သည်မစ္စတာဆိုင်မွန်ကိုဥယျာဉ်မှူးနှင့်ခေါ်ခိုင်းဖို့ပြောပြီးဦးကြီးအခန်းကိုပြန်လာခဲ့သည်ဦးကြီးကစီးမေသည်
ခေါ်ခိုင်းလိုက်ပြီလားဟုတ်ကဲ့ဦးကြီးဦးကြီးဘာမှဆက်မမေ့တော့ဖိလစ်ကနဘေးတွင်ထိုင်ပြီးချွေးဆက်တုပ်ပေးနေသည်မင်းလက်ကိုဦးကြီးဂိုက်ထားခြင်းတယ်ဖိလစ်အဖိုးအိုနှုတ်မှနောက်ထပ်ထွက်လာသည်ဖိလစ်ကသူ့လက်ကိုဦးကြီးလက်ထဲထည့်ပေးလိုက်သည်ဦးကြီးသူ့လက်ကိုလှမ်းဆွဲပုံကဘဝအနှောင်ကိုဖတ်တွေ့ထားခြင်းသည်အလားဦးကြီးသည်ဘဝတစ်လျှောက်လုံးဘသူ့ကိုမှတွေ့တာခဲ့ပုံမရခုနောက်ဆုံးအချိန်ရောက်မှသူ့နှလုံးသားနူးညံ့လာဟန်တူသည်သူ့လက်တွေကအေးဆက်ဆွဆွနေသည်ရဲရဲကလေးကြံတော်သည့်အားရင်ဖြင့်ဖိလစ်ဤလက်ကိုစုပ်သည်တွေ့ချင်းတရားနှင့်အဖိုးအိုဤတိုက်ပွဲဖြစ်သည်လူတိုင်းဖြတ်ရမည့်ခရီးဆုံးမှတ်တိုင်ပါလားဟုဖိလစ်စင်ကြင်မိသည်အိုးကြောက်เสียအတိပါလားဖယားသခင်ကလူတော်အားလုံးအားဒီဝေဒနာကိုခံစားခွင့်ပေးထားခြင်းပါလားအော်သူခမညာမချိမဆန့်ခံစားနေရတာပါလားဖိလစ်သည်ဦးကြီးကိုဘယ်တော့ငါမှမချစ်ခဲ့ပေမချစ်သည့်အပြင်လွန်ခဲ့သည့်နှစ်နှစ်လုံးဦးကြီးကိုတေးစေချင်နေခဲ့သည်ခုတော့ယူကျုံမရဖြစ်နေသည်ရင်နှင်းအမျှခံစားနေရသည်တော်တော်မိုက်မဲတယ်ငါပါလားတူဝီနီကဘာမှဆက်မပြောဘဲငြိမ်နေကြသည်နောက်ဆုံးမှဦးကြီးကလေတံဖြင့်မေးသည်သူမရောက်သေးဘူးလားနောက်ဆုံးကြမှာမစ္စတာဖော့စတာခြေဖော့ဖော့နင်းပြီးရောက်လာသည်တင်ထောက်ခင်ကြီးရောက်ပြီဖြစ်ကြောင်းပြောသည်အမျိုးသမီးဤလက်ထဲတွင်နောက်ဆုံးညစာပကံခရစ်ယာန်အယူအယတေလွန်ကန်ဤတွင်ခရစ်တော်အားရည်စူး၍ပသသည့်အထိတ်အမှတ်ဝိုင်နှင့်ပေါင်မို့နောက်ဆုံးညစာပကံအသင့်ပါလာသည်မစ္စတာဆိုင်မွန်ကအိတ်တလုံးကင်လာသည်အိတ်ထဲတွင်ဖုံးတော်ကြီးဝိယုံနှင့်ခေါင်းဆောင်ပါလာသည်တင်တော့ခင်ကြီးကစကားမပြောဘဲဖိလစ်နဲ့လက်ဆွဲနှုတ်ဆက်သည်ပြီးမှပြုနေကြထုံးစံအတိုင်းသူတာဝန်ယူလို့ဖို့လူနာဤနဘေးသို့တိုးသွားသည်အိမ်ဖော်အမျိုးသမီးနှင့်ဖိလစ်အခန်းပြင်သို့ထွက်လာခဲ့သည်ဖိလစ်ပန်းချန်ထဲထွက်လာခဲ့သည်နနက်ခင်ဤနှင်းပွင့်နှင်းပတ်တွေအောက်တွင်သူလမ်းလျှောက်နေသည်ငှက်ကလေးတွေတပြောတပါတေးဆူနေကြပြီကောင်းကင်တစ်ခွင်လုံးကြည်လင်ပြာလဲ့နေသည်စာနံတင်သည့်ပင်လယ်လေးသည်အင်းညလက်ဆက်၍နေလေသည်ပန်းချံထဲတွင်နှင်းစီတွေဖူးနေပြီတစ်ပင်များနှင့်မြက်ခင်းဤအစိမ်းရောက်မှပို၍စိမ့်နေသည်ထင်ရ၏လမ်းလျှောက်နေရင်ဦးကြီးဤအိတ်ခန်းတွင်မကြာခင်ကြုံရမည့်အရေးကိုတွေးပြီးဖိလစ်ရန်လေးလာသည်ထိုစဉ်မစ္စတာဖော့စတာထွက်လာပြီးဦးကြီးခေါ်နေပြီဖြစ်ကြောင်းပြောသည်တင်းတောက်ခင်ကြီးကသူ့ပစ္စည်းတွေကိုအိတ်အမဲထဲပြန်ထည့်နေသည်ဦးကြီးကဦးကောင်းမစိုးစလောက်ငှဲ့ပြီးဖိလစ်ကိုပြုံးပြသည်အဖိုးအိုဤအပြောင်းလဲကိုကြည့်ပြီးအံ့ဩမဆုံးဖြစ်နေသည်သူ့မျက်လုံးတွေကြည်လင်နေသည်မကြာမကြာအကျော်ဆွဲ၍တွန့်တွန့်သွားသောသူ့မျက်နှာမှာပြုံးယောင်တန်းကတည်ငြိမ်နေသည်ကဲဦးကြီးအစင်သင်ဖြစ်ပြီဖိလစ်ဖယားသခင်လာခေါ်တဲ့အချိန်မှာငါဝိညာဉ်ကိုအနှင်းဖို့အစင်သင်ပဲဖိလစ်ဘာပြောရမှန်းမသိဖြစ်နေ၏သူစံလာကြည့်သည်ဖယားသခင်အထံတွင်သူ့ရုပ်ခန္ဓာကိုယ်ကိုအနှင်းဖို့အစင်သင့်ဖြစ်သည့်အခါကဲ့တင်ရှင်ကသူ့အားခွန်အားတွေပြန်လဲပေးသနာလိုက်သည့်အလားခရီးဆုံးမှတ်တမ်းကိုဖြတ်သန်းဖို့ဦးကြီးတွင်အာအင်တွေပြန်ဝင်လာသည်နှင့်ဦးကြီးစိတ်လျှော့ချလိုက်ပြီးစကားတခွန်းသာထွက်လာတော့သည်မင်းရဲ့တော်ကြီးနဲ့ပြန်တွေ့ရမှာပေါ့လေဖိလစ်ကြောတဲ့စိတ်သွားသည်ဒေါ်ကြီးကိုဦးကြီးဘယ်တော့မှမချစ်ဟုထင်ခဲ့သည်ဒေါ်ကြီးဤအချစ်ကိုဘယ်တော့မှအချစ်နှင့်တုံ့ပြန်သည်ကိုမတွေ့ဘူးခဲ့တင်းတောက်ခင်ကြီးလည်းတုံ့လှုပ်သွားပုံရသည်မစ္စတာဖော့စတာကငိုလျက်ခင်ကြီးအားအခန်းဝသို့လိုက်ပို့ပေးသည်ဦးကြီးတယောက်နောက်ဆုံးခွန်အားတွေကိုထုတ်သုံးလိုက်ပြီးထို့နောက်တံပတ်ကုံသွားသလိုငြိမ်ချသွားသည်ဖိလစ်ကဂရင်နဘေးတွင်ထိုင်လျက်နောက်ဆုံးအချိန်ကိုစောင့်နေသည်မိုးဆင်ဆင်လင်းသွားပြီးဦးကြီးတယောက်အသက်ကိုပင်ပန်းကြီးစွာရှူနေစေ။ဆရာဝန်ရောက်လာပြီးတွားခါနေပြီဟုပြောသည်။ဦးကြီးသတိပြန်မလဲတော့။အယက်ခင်းကိုအားမရှိတော့သောလက်ချောင်းများဖြင့်ကုတ်ချစ်နေသည်။ဆရာဝန်ကစေးတလုံးထိုးပေးပြီးမကြာခင်နောက်ဆုံးထွက်သက်ရှူတော့မည်အကြောင်းပြောပြီးပြန်သွားသည်။ဖိလစ်ကလူတယောက်သေဆုံးမှုကိုအသာစောင့်ကြည့်နေသည်။
这种的苦表内还丢到来，呆呆乖乖没讲呀咯。啊，看得到那样子偷心拉的，啊，边端这边板板面呢，生冷手臂拉把你的，压的乌都打压到那撇的。先讲的讲，不然包慢端，都微微熬烟，啊，端都温不就上你的。偷心来讲等级的苦出来的，费力两大的，乌鸡送大的。不然宝马先熬一顿个不愿接老拉的。就是亚格雷夫的阿杜巴古阿公家大大昂西人亚人阿好多都撇的。给啥为啥阿龙比罗乌鸡一印度十年级就是亚来骗拉的。就是亚的乌鸡一对人啥个大文就亚都来撇的。勒佩也导演十年级个肯吉加瑞一对人啥个拍片的。对人啥嘛也拿我们家的撇的。都比今年半山木阿龙哥杜罗毛菲利卡瑞哥阿龙对比开的多多多多对人啥撇的，不离包干面巴的，办来讲为个包十岁 ，ABC 公民人阿苏谢亚那岁 ，ASOP 阿亚公民人阿秋 ，Oxford 吉达卡马人阿秋呢，两天三到三谢亚面嘞巴的的，阿龙 Mr. Josiah Grave 伊牛家这片菲利阿来表白阿面。十年级个今年那等的雷弹片先别的，路数啊三亚的到亚的挂，比如谁一般撇不来路的嘞？外国抖音今年又能代言，爸爸妈爸妈不是也么六八步毛呀？叔叔帮今年又能不嘛帮俺也看戏的，比如不离包卡瑞呢，帮伟大来讲戏的的，地主费力没表吧？多多现在嘛龙肌肉加大的，脑叶板砖两天都变拉开的，那那一些变的新六家使用谁这个都毛管体内断绝的，毛管体啊菲利哥追了，叫断牙尖就叫没的，美国那个菲利对 AA 片撇的，喉咙啊都冇好着，流利肚包一天面对嘛菲利阿木了，啊业绩的嘛十撇牙面三米玻璃昂不撇的。不他妈便宜米三米半个，打破每一年没有多米交个面八大爷，江北爷撇的片，阿克阿克没西北，打破每一上段阿六点四万片，略略姑姑单位摊上滚压个的，现他那边阿哥拉拿手阿半年，十点马拉不他妈那边共送个的，江湖偏要比个那个超个个便宜的，女伢的三米半面比手米撇月，江段路线也真撇的，一岁半多都难笑撇的。娃娃在三阶段，老师也为阿宝们撇拉的和追米的，买妈母的阿妈原的，多家的个阿爹妈他个辈，这段段牺牲你的爷爷的，阿爷爷人阿爹妈将你照顾，别说你的面光撇的，爷爷人阿老死鸟大辈，阿那个的阿款阿蓝包棉纱片就做你的辈，就这么嘞，那片。在对面里有设备的，那设备方便。